လူရိုင်းလေးကဒိုင်နိုဆောရဲ့ခြေထောက်ကိုကိုက်လိုက်ရကနေတရားတစင်းဖြစ်သွားခဲ့တယ်တရားရဲ့တစ်ဖက်ကမ်းမှာတော့အရသာရှိတဲ့တစ်တီးတွေရှိနေတာမို့ဒိုင်နိုဆောကသွားစားဖို့ပြင်ပေမဲ့လူရိုင်းလေးကလမ်းပိတ်ထားလိုက်တယ်ဒိုင်နိုဆောကသူ့စကားကိုမနားထောင်ပဲရှေ့ကိုတိုးပြီးကိုက်လိုက်တဲ့အချိန်မှာပဲငွေတကောင်ကဒိုင်နိုဆောရဲ့ပါးစပ်ပေါ်ကိုပြုတ်ကျလာပါတော့တယ်လမ်းဖြန့်ပြီးငွေကိုခါချလိုက်တဲ့အခါမှာတော့ဒိုင်နိုဆောဟာခြောက်ထဲကိုပါပြုတ်ကျသွားခဲ့ရတယ်ငွေကဒိုင်နိုဆောစီကိုတဖြည်းဖြည်းချင်းနီးကပ်လာတဲ့အခါလူရိုင်းလေးကတတိရှိရှိနဲ့ရှေ့ကနေမမရက်လိုက်ပြီးလင်မြန်တဲ့အလုတ်ခတ်တွေနဲ့ငွေရဲ့တိုက်ခိုက်မှုတွေကိုရှောင်တင်းခဲ့တဲ့ငွေခများသူဘယ်နှရောက်နေမှန်းတော့မခွဲခြားနိုင်တော့ပါဘူးလူရိုင်းလေးကအခွင့်အရေးကိုအမိရဖမ်းပြီးငွေကိုကိုက်ချလိုက်တဲ့ငွေကသူ့ရဲ့နောက်ဆုံးလက်နက်နဲ့တုတ်ပြန်ပေမဲ့လူရိုင်းလေးကလွယ်လွယ်ကူကူပဲရှောင်လိုက်ပြီးရှေ့ကိုပြေးဝင်ကငွေကိုအချိန်နဲ့စောက်ကပစ်လိုက်တဲ့အဆုံးမှာတော့ငွေဟာအရေးနှိမ်ပြဆုတ်ခွာသွားခဲ့ရတယ်လူရိုင်းလေးကဆက်ပြီးတတိထားဆောင်ကြည့်နေတော့ဒိုင်နိုဆောကိုလှည့်ကြည့်လိုက်တဲ့အခါမှာတော့သူ့အကြည့်တွေကနူးညံ့သွားခဲ့တယ်ဒီကောင်လေးရဲ့စရိုက်ကဒိုင်နိုဆောကိုသူ့အပေါ်တန်ရောစင်စတွယ်မိစေခဲ့ပါတယ်သူတို့နှစ်ယောက်ဟာအိမ်ပြန်လန်းကိုရှာဖို့မြစ်ကြောင်းအတိုင်းရှောက်လာခဲ့ကြတယ်လန်ခီတစ်လျှောက်မှာလူရိုင်းလေးကဒိုင်နိုဆောကိုတိရစ္ဆာန်အကောင်သေးလေးတွေဘလို့အမဲလိုက်ရမလဲဆိုတာတင်ပေးခဲ့တယ်လူရိုင်းလေးနဲ့အတူခီးသွားရင်တဘာဝတရားကြီးဟာတကယ်ကိုပျော်စရာကောင်းမှန်းဒိုင်နိုဆောလေးသိရှိလာခဲ့ရတယ်ဒါပေမဲ့တဘာဝတရားကြီးကအမြဲတမ်းပျော်စရာကြီးပဲတော့မဟုတ်ပါဘူးရေမကူးတက်တဲ့ဒိုင်နိုဆောလေးဟာရေကန်ထဲကိုအမတ်မထင်ပြုတ်ကျသွားခဲ့တယ်အဲ့ဒီအခါလူရိုင်းလေးကချက်ချင်းပဲရေထဲခုန်ဆင်းပြီးဒိုင်နိုဆောရဲ့ရှေ့ကနေခွေးကူးကူးပြခဲ့တယ်ညံကောင်းတဲ့ဒိုင်နိုဆောလေးဟာရေကူးလေးကိုအမြန်ပဲတင်ယူနိုင်ခဲ့ပြီးကန်ဆက်ကိုဘေးကင်းကင်းနဲ့ပြန်ရောက်လာခဲ့တယ်ညနေပိုင်းရောက်တဲ့အခါဒိုင်နိုဆောလေးကအိမ်ကိုလွမ်းဆွတ်တန်းတပြီးလူရိုင်းလေးကိုအိမ်ဆိုတာဘာလဲဆိုတာရှင်းပြခဲ့တယ်လူရိုင်းလေးကလည်းသူ့မိသားစုမှာအဖွဲ့ဝင်3ယောက်ရှိကြောင်းဒိုင်နိုဆောကိုပြန်ပြောပြခဲ့တယ်သူကတကိုင်းတူလေးနှစ်ခုကိုချပြပြီးသူ့ရဲ့မိဘတွေမရှိတော့ကြောင်းပြသခဲ့တယ်ဒိုင်နိုဆောလေးကလည်းသူ့အဖေကိုကိုစားပြုတဲ့တကိုင်းကိုချပြပြီးမြင်မြုပ်ပေးခဲ့တယ်ကောင်းကင်ကနေမိုးတွေတဲတဲမဲမဲရွာသွန်းလာချိန်မှာလူရိုင်းလေးကဒိုင်နိုဆောလေးကိုကျင်ကျင်နာနာနဲ့နှစ်သိမ့်ပေးခဲ့တယ်အဲ့ဒီအချိန်မှာပဲကောင်းကင်ကပြန်တန်းနိုင်တဲ့တွားတွားတတဝါတကောင်ကလူရိုင်းလေးကိုအမိရအပေါ်ကနေစီးမိုးတိုက်ခိုက်ပြီးဒိုင်နိုဆောရဲ့ကြောပေါ်ကနေဆွဲခေါ်သွားခဲ့တယ်ဒိုင်နိုဆောလည်း6ထဲကိုတွန်းချခံလိုက်ရတယ်ကံကောင်းတော့မှစွာပဲအောက်ကနွယ်ပင်တွေကခံပေးထားလို့ဒဏ်ရာတက်တာခဲ့ပေမဲ့နွယ်ပင်တွေကသူ့ကိုရစ်ပတ်သွားပြီးအပေါ်ကပြုတ်ကျလာတဲ့ကြောက်ခဲတွေမှန်ကတတိလစ်သွားခဲ့ရတယ်သူပြန်လို့လာတဲ့အခါသူ့အဖေကသူ့ကိုကယ်တင်ထားတာကိုတွေ့လိုက်ရတဲ့အဖေဖြစ်သူကသူ့ကိုအိမ်ပြန်ခေါ်ဖို့ပြင်ဆင်နေပေမဲ့အဲ့ဒီအချိန်မှာဒိုင်နိုဆောလေးကလူရိုင်းလေးဘေးအန္တရာယ်ကြုံတွေ့နေရတော့မဲ့ဆိုတာတတိယသွားခဲ့တယ်သူကအဖေဖြစ်သူကိုရက်ဖို့အော်ခေါ်ပေမဲ့အဖေကကြားဖို့မရပါဘူးသူလျှောက်ခဲ့တဲ့လမ်းကိုပြန်ကြည့်လိုက်တဲ့အခါမှာတော့ခြေရာတွေတစ်ခုမှမရှိနေတာကိုတွေ့လိုက်ရတယ်အဲ့ဒီတော့မှဒါဟာအိမ်မက်တစ်ခုပဲဆိုတာဒိုင်နိုဆောလေးသဘောပေါက်သွားခဲ့တယ်ဒိုင်နိုဆောလေးကကျွန်တော်ရဲ့တငယ်ချင်းကောင်းကိုတွားကယ်ရမယ်သူကကျွန်တော်ရဲ့အကောင်းဆုံးတငယ်ချင်းပါလို့သူ့အဖေကိုပြောလိုက်တဲ့အဖေဖြစ်သူကလက်ကြည့်ပြီးမင်းလုံနိုင်မယ်ဆိုတာဖေသိပါတယ်လို့ပြောပြီးတဲ့နောက်မိုးရေတွေနဲ့အတူပျောက်ကွယ်သွားခဲ့တယ်အိမ်မက်ကနေနိုးလာပြီးနောက်မှာတော့ဒိုင်နိုဆောလေးဟာရှိသမျှအားအင်တွေအကုန်သုံးပြီးနွယ်ပင်တွေကြားကနေရုံထွက်ခဲ့တယ်ဒီအချိန်မှာပဲသူဟာကြောက်ရွံ့မှုကိုဘယ်လိုကျော်လွှားရမလဲဆိုတာနားလည်သွားခဲ့ပါပြီလူတိုင်းလေးရဲ့အကူအညီတောင်းတနောက်ကိုလိုက်ရင်ဒိုင်နိုဆောလေးဟာမြေကမ်းနားကိုအချိန်မီရောက်ရှိလာခဲ့တယ်ဒီတစ်ချိန်မှာတော့သူဟာဘာမှမဆိုင်မတွပဲရှေ့ကိုပြေးဝင်တိုက်ခိုက်ပြီးပြန်တန်းတက်တဲ့တရဝါနှစ်ကောင်ကိုသူတို့တတိမမူမိခင်မှာပဲရေထဲကိုတိုက်ချပစ်လိုက်တယ်အခုဆိုရင်အုပ်စုခေါင်းဆောင်တစ်ကောင်ပဲကြံပါတော့တယ်ဒိုင်နိုဆောလေးကကျဲလောင်ဆူညံနဲ့ဟိန်းဟောက်တန်ကြီးကိုလွှတ်လိုက်တဲ့အခါခေါင်းဆောင်ဖြစ်သူကလက်ခံသွားခဲ့တယ်လူတိုင်းလေးကအခွင့်ကောင်းကိုယူပြီးရှေ့ကိုပြေးဝင်ကထိုးတတဝါရဲ့အတောင်ပံတွေကိုဆွဲဖြတ်ပစ်လိုက်တဲ့အခြေအနေမဟန်တော့တာကိုမြင်တဲ့အခါထိုးတတဝါကထွက်ပြေးဖို့ကြိုးစားပေမဲ့ဒိုင်နိုဆောပစ်ပေါက်လိုက်တဲ့တကိုင်းတစ်ချောင်းထိမှန်သွားခဲ့တယ်အဲ့ဒီအချိန်မှာပဲရေကြီးမှုကတကြော့ပြန်ရောက်လာပြန်တယ်လူတိုင်းလေးရေထဲမျောပါတော့မဲ့အခြေအနေကိုမြင်တဲ့အခါဒီတစ်ချိန်မှာတော့ဒိုင်နိုဆောလေးဟာသူ့အဖေတုန်းကလိုပဲရှေ့ကိုရဲရဲဝံ့ဝံ့တိုးထွက်ခဲ့တယ်ပြင်းထန်တဲ့ရေစီးကြောင်းကသူတို့နှစ်ယောက်လုံးကိုမြစ်ထဲဆွဲချသွားခဲ့တယ်ဒိုင်နိုဆောလေးဟာလူတိုင်းလေးစီကိုအသေးအတန်ရေကူးသွားပြီးနောက်ဆုံးမိနစ်မှာတော့လူတိုင်းလေးကိုကာကွယ်ပေးကဘေးကင်းစွာကယ်တင်နိုင်ခဲ့ပါတယ်ဒီအချိန်မှာတော့ဒိုင်နိုဆောလေးနဲ့လူရိုင်းလေးတို့အကြားနှက်ဆိုင်တဲ့တန်ရောစင်ခိုင်မြဲသွားခဲ့ပါပြီအိမ်ပြန်ရောက်ဖို့လေကွင်းပြင်ကြီးကရှေ့နားတင်ရှိနေပြီးတောင်အောက်ကိုဆင်းတော့မဲ့အချိန်မှာပဲသူတို့ရဲ့နောက်ွယ်ကနေလူရိုင်းလေးတွေအများကြီးပေါ်လာခဲ့တယ်လူရိုင်းလေးဟာနောက်ဆုံးတော့သူ့ရဲ့မျိုးနွယ်စုဝင်တွေကိုပြန်ရှာတွေ့သွားခဲ့ပါပြီ